ES gate not to hold. Don't him not. IC ကနေပြီးတော့ဒါရိုက်ထရစ်ကလုပ်ပြီးတာပေါ့နော်ASGATE ကနေပြီးတော့ကျွန်တော်တို့ကဒီမှာ25ဘုတ်ထုတ်ပြီးပြီးတော့ကျွန်တော်တို့ကဖန်မော့ဆာကိုကျွန်တော်က25ဘုတ်ပြီးတော့အွန်လိုင်းနဲ့အွန်လိုင်းနဲ့ပေါ့နော်အွန်လိုင်းနဲ့ဆင်းမှာမှာကျွန်တော်တို့ကနောက်မော့ဆာတလုံးပါအဲ25ဘုတ်နဲ့ပဲကျွန်တော်တို့က ชาชิโอจิละมา25โบเนาะถ้าเราว่า P2718เนาะ P2718เนาะเนาะณล้อมๆมาเราว่า ASK ก็นี่ไปแล้วมาเราว่าช่วยกันลงไปแล้วเนาะ